September လကမစ်ဇွန်မြန်မာ2014အဖြစ်ရွေးချယ်ခံထားရတဲ့အလှမဲ့ဝိုင်းလေးတယောက်အင်္ဂလန်နိုင်ငံလန်ဒန်မှာကျင်းပမဲ့မေကဘာမစ်ဝေါ်ပြိုင်ပွဲအတွက်နိုဝင်ဘာ20ရက်နေ့မှာတော့ရန်ကုန်မြို့ကနေထွက်ခွာသွားခဲ့ပါပြီ။ဒီဇင်ဘာ14ရက်နေ့မှာကျင်းပမဲ့မစ်ဝေါ်ပြိုင်ပွဲကြီးအတွက်ဟီတာ၊စာပေ၊အနုပညာနဲ့အားကစားတွေအပြင်မြန်မာပြည်နဲ့ပတ်သက်ပြီး talent show မှာတော့စီမီခွက်အကနဲ့ဆန်နီယာတီလက်စွမ်းပြဖို့ပြင်ဆင်ထားတယ်လို့အလှမဲ့ဝိုင်းလေးကပြောပါတယ်။အားလုံးပြေလာပါဝိုင်းလေးဒီနေ့လန်ဒန်မှာကျင်းပမယ့်မစ်ဆိုပြိုင်ပွဲမှာပြိုင်ဖို့အတွက်သွားရောက်ပြီးတော့မှကန့်သွင်းမှုတွေပေါ့မှာဖြစ်ပါတယ်အဲဒီပြိုင်ပွဲတက်ကတော့အများကြီးလေ့ကျင့်ထားပါတယ်သူတို့ဆီပြောဆိုထားတဲ့ဂီတစာပေနုပညာအကစားပေါ်တော့ဆက်စပ်အရာရာအဘက်ကနေပြီးတော့မှဟို theme မျိုးစီမှာအကောင်းဆုံးလုပ်နိုင်အောင်လို့အများကြီးစူးစမ်းပြီးတော့ပြင်ဆင်ထားပါတယ်မြန်မာပြည်မှာတော့ဒီပြိုင်ပွဲကြီးနဲ့ပတ်သက်တဲ့talent တွေဒီ talent ဆိုလည်းခဲ talent မှာနောက်ခုပြရမယ်ပေါ့နော်အဲအဲ့တော့ဝိုင်းကဒီမှာဆန်နီယာလေ့ကျင့်သွားတယ်ပြီးတော့မြန်မာအကစီဘီကွတ်အကလေ့ကျင့်သွားတယ်အဲပြီးရအခါမှာ sport talent အတွက်ကတော့ဒီချင်းမှာပတ်သက်တဲ့ပစ္စည်းလေးတာပစ္စည်းအလုံး fitness express မှာသင်သွားတယ်ပေါ့နော်ပြီးတော့လိုအပ်တဲ့အထွေထွေဥပဒေတွေခက်ဝတ်တွေလည်းအများကြီးသင်သွားပါတယ်ရှင်စစ်အာဏာသိမ်းအစိုးရအုပ်ချုပ်မှုကာလတစ်လျှောက်ပိတ်ပင်ခံခဲ့ရတဲ့64ချိန်မြောက်မေကဘာအလှမဲ့ပြိုင်ပွဲကိုပထမဆုံးအဖြစ်မြန်မာပြည်ကဝင်ရောက်ရှင်ပြိုင်ခွင့်ရတာမို့အတွေ့အကြုံသစ်တွေကိုစူးစမ်းပြီးတင်ယူသွားပါမယ်လို့ဆိုပါတယ်။ဒီမစ်ဆောပြိုင်ပွဲရဝိုင်းလို့မြန်မာနိုင်ငံမှာကြာတော့ပထမဆုံးအချိန်ပြောင်းလဲကျင်းပတာပေါ့နော်။သူများနိုင်ငံမှာတော့64ချိန်မြောက်လို့ရှိပြီပေါ့။ဒါဆိုတော့ကိုယ်နိုင်ငံနဲ့ပထမဆုံးကျင်းပတဲ့အတွက်အရန်လဲကုန်ယူပါတယ်။ပြီးတော့သွားရောက်ရှင်ပြိုင်တဲ့အခါမှာဝိုင်းလေးဘက်ကလည်းတွေးကြောသစ်တွေဆိုပေမဲ့အများကြီးစူးစမ်းပြီးတင်ယူသွားမှာပါ။ပြီးတော့ပြန်လာတဲ့အခါမှာလည်းနောက်နေ့အတွက်လည်းရှင်ပြန်အောင် sharing လုပ်သွားမှာဖြစ်တယ်လို့တက်နိုင်ဆုံးလဲတာဝန်ကျေပွန်အောင်ဆန်းဆောင်သွားမှာဖြစ်ပါတယ်။နိုင်ငံပေါင်း120ကျော်ကအလှမယ်တွေနဲ့ရှင်ပြန်ရမယ့်ဒီပြိုင်ပွဲဟာတာဝန်လဲကြီးတာကြောင့်တယောက်တည်းသွားရမှာအားငယ်နေရှာတဲ့ဝိုင်းလေးကဒီပြိုင်ပွဲဟာကဘာကအလှမယ်ပြိုင်ပွဲမှာအဆင့်နှစ်ရှိတာကြောင့်ပရိသတ်တွေကခွန်အားပေးကြဖို့သူကတောင်းဆိုခဲ့ပါတယ်။